ဒီတားပိုက်ကောင်ဟာဂယူးတစ်ဆိုင်နဲ့ကိုကိုင်းပြီးရေတောက်နေပါတယ်ဒါပေမဲ့သူမသိတာကတော့နောက်ကြည့်နေတဲ့မြည်ရီအောက်မှာတေမင်းရဲ့ဟန်ဆောင်မှုဟာနာရီပေါင်းများစွာကြာအောင်ပုံအောင်နေခဲ့တယ်ဆိုတာပါပဲရေငက်လို့မြစ်ကမ်းသားကိုရောက်လာခဲ့ပေမဲ့သူ့ရဲ့မျိုးရိုးဗီဇာထဲမှာတော့တန်တရားစိတ်တွေဆွဲထင်နေပါတယ်ခေါင်းကုန်းလိုက်တိုင်းမှာလည်းရေကိုခတ်ဖို့ကွာပဲတောက်ပါတယ်သူဟာအမြန်ခုံသွားပြီးရေတောက်တဲ့နေရာကိုခဏခဏပြောင်းလဲနေပါတယ်ဒီလိုထက်ခါတလဲလဲလှုပ်ဆောင်ချက်တွေဟာရှေးကြတဲ့ဒဏ်ရာရစရာအတိတ်မဲ့ညံတစ်ခုခုစီကနေလာပုံရပါတယ်ငိမ့်သက်နေတဲ့ရေပြင်အောက်ကပြိုင်ဘက်ဟာသူ့လိုပဲညံကောင်းတယ်ဆိုတာသူနားလဲပါတယ်မိချောင်းထိတ်တန်းပုံအောင်မဲလိုက်သမားဟာနစ်မြုပ်နေတဲ့တစ်တုံးတုံးလိုငိမ့်သက်နေပါတယ်သူ့ရဲ့မျက်လုံးနှလုံးဟာရေပြင်ထက်မှာပေါ်နေတဲ့တစ်ခုလေးသောတက်ရှိဖြစ်ပြီးအေးဆက်ကလှိုင်းချက်ခို့လေးတစ်ခုလေးတော့မရှိပါဘူးသူစောင့်ဆိုင်နေပါတယ်တားကောင်ရဲ့သူ့ညသမားတစ်စက္ကန့်စာအမှားလေးကိုတော့စောင့်ဆိုင်နေတာပါတားပိုက်ကောင်ရဲ့အာယုံခံစားမှုတွေကလေထုရဲ့ရွေးရှားမှုတိုင်းနဲ့ရေလိုင်းတွေရဲ့ကြက်ထမှုတိုင်းကိုလိုက်လံရှာဖွေနေပါတယ်ဒါပေမဲ့သူဘာမှမတွေ့ရှိပါဘူးဒါပေမဲ့တရိတ်ဆန်ရဲ့စက်ထမအာယုံကရုတ်တရက်သတိပေးခေါင်းလောင်းထိုးလိုက်ပါတယ်သူဟာနောက်ကိုအပြင်းထန်ဆုတ်ခွာလိုက်ပြီးရှေ့လက်သေးတွေနဲ့ရေကိုကုန်းပေါ်ကဘေးကင်းတဲ့နေရာစီရက်တင်ပြီးမှတောက်ပါတယ်မိချောင်းလည်းတိပါတယ်အခွင့်အရေးဟာကုံဆုံးသွားပြီဆိုတာသူဟာအတန်မထွက်ပဲနေရာပြန်ညှိလိုက်ပြီးခန္ဓာကိုယ်ကိုရွှွနွန်တွေနဲ့တသားလေးဖြစ်အောင်လောက်ကနောက်ဆုံးတိုက်ခိုက်မှုအတွက်ပြင်ဆင်နေပါတယ်တားပိုက်ကောင်နောက်တစ်ချိန်ပြန်နီးကပ်လာတဲ့အချိန်မှာပဲသူဟာစပရိန်လိုရေပေါ်ကိုခုန်ထွက်လာပါတယ်ဒါပေမဲ့စင်တီမီတာအနည်းငယ်ပဲလွဲချော်သွားပါတယ်တားပိုက်ကောင်ဟာတဘာဝဗီဇတက်တက်ကိုအာကိုပြီးတေမင်းရဲ့ကြိုက်ခဲမှုနောက်ဆုံးအချိန်မှာနောက်ကိုဆွဲယုံကအသေးအတန်လွတ်မြောက်သွားခဲ့ပါတယ်မကြခင်မှာပဲရေငက်နေတဲ့အကောင်အစ်တကောင်မြေကမ်းသားကိုရောက်လာပါတယ်ဒီတားပိုက်ကောင်ငယ်လေးဟာအတွေ့အကြုံမရှိတာသိတာပါတယ်သူဟာဒေါသတကြီးခုန်သွားပြီးရေထဲကိုခြေချလိုက်ကရေလိုင်းတွေရဲ့လှုပ်ခတ်မှုနဲ့အန်ရီကိုစမ်းတက်ဖို့ကြိုးစားနေပါတယ်အတွေ့အကြကုံရင်အမဲလိုက်သမားရဲ့မျက်လုံးထဲမှာတော့ဒီလိုစိန်ခေါ်မှုဟာကိုတက်သေးတာနဲ့အတူတူပါပဲမိချောင်းရဲ့ပြစ်မှတ်ဟာနောက်တစ်ချိန်ပြန်လဲတက်မှတ်ခြင်းခံလိုက်ရပါပြီသူရေအောက်ကိုငုတ်ရှိုးသွားပြီးအစအနမကျန်ပျောက်ကွယ်သွားပါတယ်နောက်တစ်စက္ကန့်မှာပဲရေပြင်ဟာပေါက်ကွဲထွက်သွားပါတယ်ပြည်စုံတဲ့ကြိုက်ခဲမှုနဲ့တိကျတဲ့တေမင်းရဲ့လှည့်ပတ်မှုမိချောင်းဟာပြိုင်ဘက်ကင်းတဲ့အင်အားနဲ့တားကောင်ကိုသူစိုးမိုးရအသက်ရှူကျက်တဲ့ကဘာထဲဆွဲသွင်းသွားပါတယ်ဒီမြစ်ဟာအမဲလိုက်သမားရဲ့မြစ်ဖြစ်ပြီးရေငက်သူတို့ဒီရဲ့မြင့်မဟုတ်ပါဘူးကြည့်ရတာတဘာဝတရားဟာကံကောင်းမှုကိုဘယ်တော့မှမယုံကြည်ပါဘူးလုံးဝအုပ်တုံတတိရှိခြင်းကသာဒီရဲ့ဆက်တဲ့မြေပေါ်မှာရှင်တန်ဖို့အတွက်အကြီးမားဆုံးအရေးနည်းဖြစ်ပါတယ်ကြည့်ရှုအားပေးမှုကိုကျေးဇူးတင်ပါတယ်ဖော်လို့လေးနှိပ်ပေးကြပါခင်ဗျာ